အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့မှာတော့ဆရာတူးနောက်မိုးကိုလွန်ဆွတ်တရိယာချင်းအပြင်ကျွန်တော်မွေးနေ့အတွက်အမတ်တရလက်ဆောင်အဖြစ်သူကြပြလေးတစ်ပုဒ်ရေးပေးခဲ့တာလေးရှိပါတယ်အဲ့ဒီကြပြလေးအားကျွန်တော်ရွတ်ဖတ်ပြချင်ပါတယ်အားလုံးပဲနားတော်ရဆင်ပေးကြပါခင်ဗျာအားလုံးပဲမင်္ဂလာပါ Poetry Recitation Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ချမ်းမြေသောမွေးနေ့ဖြစ်ပါစေတေးမဲနဲ့ကြုံမသိပေမဲ့မွေးနေ့ကရှိပြီးသားအဲ့ရွယ်ဖျားမဖြစ်ခင်အထိအကုန်တိတ်တတ်တာတို့တွေကတီထွေးတွေကြပြဆရာဆိုတာနိဗ္ဗာန်နဲ့တဘဝအလိုတောကကံဒုက္ခကံအတိမင်းချစ်ရင်အတ္တကဖျားသခင်တန်ရောစင်နဲ့တွေ့ကြလို့ဘယ်ဖျားမှမဖူးဘူးအချစ်ကိုစိုက်ပြိုးပါချစ်မြတ်တာကိုကိုးကွယ်ပါမိသားစုချစ်ပါမိဘကိုမပစ်ပင်နဲ့တပြားကိုချစ်နေသမျှမင်းနူးညံ့နေပါရစေအောင်ကြီးမင်းအနာဂတ်ငါအနာဂတ်တို့တွေပျော်ပျော်ပါပါစုံမယ်တာမွေအဝိုင်းထိတ်ကဘီးဆိုင်မှာမှတိုးနောင်မို့ချစ်တော်အရှိတရား